ညီမလေးဦးစင်တင်ဟာယခုလအတွင်းရှင်းပြိုင်ကစားခဲ့တဲ့နိုင်ငံတကာပွဲစဉ်နှစ်ပွဲမှာတပွဲနိုင်တပွဲတည်းစုတီးရလာရရှိခဲ့တာကြောင့်ကမ္ဘာစဉ်တက်မှတ်ချက်ပြန်လည်မြင့်တက်လာခဲ့ကြောင်းသိရပါတယ်။ရခိုင်လာကညီမတင်ဟာကမ္ဘာစဉ်တရားချောက်ဆက်တင်းနေရာထိကြဆင်သွားခဲ့တာကြောင့်အခက်အခဲချို့နေရင်ဆိုင်ခဲ့ရပါတယ်။ ကမ္ဘာစဉ်တမချက်ကိုနိုင်ငံတင်းတွေရဲ့ကစားခဲ့တဲ့ပွဲစဉ်ရလပ်ပေါ်မူတည်ပြီးအမှတ်များဖြင့်တွက်ချက်ကတတ်မှတ်ပေးနေတာပဲဖြစ်ပါတယ်။မြန်မာတင်ဟာယခုလအတွင်းမကာအိုဒီနေ့ရှင်ပြိုင်ကစားရာငါးကိုတကူစုတီးရလပ်ဖြင့်ဂိုးပြအနိုင်ရရှိခဲ့တာကြောင့်အဆိုပါပွဲစဉ်မှာမြန်မာတင်ဟာရမတ်30ဒသမ3မှ8ရရှိသွားခဲ့ပြီးကမ္ဘာစဉ်မြင့်တက်ဖို့အထောက်အကူပြုတဲ့ပွဲစဉ်တစ်ပွ
ကျွန်တော်ကခဲ့ပြီးကိုထက်အစင်းနှိမ့်တဲ့တင်းကိုတည်တာကစားနိုင်ခဲ့ရာကြောင့်ယမန်နီတနမရှိငါမအဖြစ်ပြန်လဲဆုံးရှုံးခဲ့ရပါတယ်ယခုပါနိုင်ငံတကာပွဲစဉ်များအပြီးမှာတော့နိုင်ငံအတင်းတွေရဲ့ယမန်များကိုထက်ပေါင်းရမှာမြန်မာတင်းဟာစုစုပေါင်းရမှာ 1358ပြန်လဲမြစ်တဲလာက 继续阿贝的对阿龙哥继续点吧来